မင်္ဂလာပါရှင် We Care For You program အကျိုးဆုံးပါတယ်အခုစီစဉ်မှာစီဂျိုတွေးဂျိုနဲ့ဟော်မုန်းဆိုင်ရာအထုကူဒေါက်တာသက်မွန်ဆောင်ကနေပြီးတော့စီဂျိုတွေးဂျိုလူနာများအတွက်အစားအစာနဲ့လေ့ကျင့်ခန်းများအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်အမမင်္ဂလာပါရှင်မင်္ဂလာပါညီမလေးဟုတ်ကဲ့အခုဟာကြတော့ဒီစီဂျိုလူနာတွေမှာပေါ့နော်ဆေးအပြင်ကိုအစားအသောက်နဲ့ဒီလေ့ကျင့်ခန်းများအရေးပါတယ်ပေါ့နော်ဘယ်လိုအရေးပါလဲဆိုတာကိုရှင်းပြပေးပါအမအဲ့တော့စီဂျိုကစီဂျိုတွေ့ကြရောကအနာတရှိဖြစ်တယ်ဥနာပြောတယ်အစာတောက်နဲ့ပဲဆိုင်တာဖြစ်တဲ့အခါကျတော့ကျမတို့ကဟိုအစာတောက်နဲ့လေ့ကျင့်ခန်းကြီးရည်ကြီးဆုံးပါအဲ့တော့ဟိုအလွယ်ဆုံးနဲ့အကောင်းဆုံးမှတ်ပြီးတော့ပြောရမယ်ဆိုရင်တော့စီဂျိုလူနာတွေတဲ့အတိတ်အဆာဆာဆိုတာမရှိပါဘူးအဲ့တော့မိမိပေါ့နော်ရေရှည်ပုံမှန်စားနိုင်တဲ့ပမာဏကိုပါထိန်းသိမ်းစားသုံးရင်ရည်ကြီးပါတယ်အဲ့တော့ကျမတို့အလွယ်မှတ်ရရင်တော့ဟိုအော်အတင်းတက်စားရမယ်အစားတောက်ရှိတယ်ပေါ်ပုံမှန်စားမှရှိတယ်နောက်ကြိုက်တလောက်စားလို့ရတယ်ပေါ့အဲ့တော့အစားစာကိုကျွန်တော်တို့သုံးမျိုးခွဲလိုက်ပါတယ်ကစီတဲ့များတဲ့အစားစာဆိုတာဒီစမ်းနဲ့လုတ်တဲ့ဟာဂျုံနဲ့လုတ်တဲ့ဟာပြောင်းဘူးပါမယ်အာလူကောင်းနေကစုံလိုမျိုးအစားစာပေါ့ဒါတွေကကစီတဲ့များတဲ့အစားစာဖြစ်တဲ့တော့ကြောင့်အတင်းတက်မယ်စားဖို့တင်တော့ပါတယ်နောက်အသားတက်ပေါ့နော်အသားတက်များတဲ့အစားစာဆိုရင်ပဲတို့ငားတို့အသားမျိုးမျိုးကရတာလို့နောက်ဥပါမယ်ပေါ့အဲ့တော့အဲ့ဒါဆိုလို့ရှိရင်ပုံမှန်စားလို့ရမယ်နောက်တစ်ခုကတော့ဟင်းသီးဟင်းရွက်ဆိုရင်ကြိုက်တလောက်စားလို့ရမယ်ဒါကတော့အကျဉ်းမင်းပြောတယ်ဆိုတော့လူနာတွေမင်းနေကြပါဆရာမဘလုံစားရမလဲဆိုရင်ဒီပုံလေးတိုင်းပဲပေါ့နော်ကိုယ့်ရဲ့အဲစိတ်ထဲမှာထမင်းပကံကိုစိတ်မှန်းနဲ့လေးပုံပုံလိုက်တယ်လေးပုံတစ်ပုံဒီကနာကစီတဲ့များတဲ့အစားအသောက်ဖြစ်ရမယ်လေးမကျန်တဲ့လေးပုံတစ်ပုံကတော့အသားထက်ဖြစ်မယ်လေးပုံနှစ်ပုံကတော့ဟင်းသီးရွက်ဖြစ်ရင်တော့ဒီလိုမျိုးကိုထိန်းစားရင်တော့အကောင်းဆုံးဖြစ်ပါမယ်ဒါပေမဲ့မိမိရေရှည်စားနိုင်တဲ့ပုံစံကိုဒါရွေးတာအတင်းတော်ဆုံးပါအဟောကေရှင်နောက်တစ်ခုအနေနဲ့ကပေါ့နော်ဒီစီဂျိုသမားတွေကစီဂျိုဆိုတော့သူတို့ကအချိုရှောင်ရင်ရပြီအချိုရှောင်ရင်အာဒီစီဂျိုကကြမယ်ဆိုတော့ဟုတ်ပါသလားမအဲတော့ဟိုဒါလည်းအမေးများတာပေါ့နော်ဆရာမအချိုရှောင်ရင်ရပြီလားပေါ့အဲစီဂျိုတွေဂျိုထင်းချင်တဲ့အဓိကယူရတာကတော့သူ့ရဲ့နောက်ဆက်တွဲဒီမဖြစ်အောင်လို့ဒီနောက်ဆက်တွဲမဝင်နိုင်တဲ့ပမာဏကိုရောက်ချင်တာပါအဲတော့မိမိတောက်တဲ့ဈေးမိမိအစားတောင်းနဲ့အချိုရှောင်လို့ဒီစီဂျိုတွေဂျိုပမာဏတွေကတာဂက်လို့ခေါ်တဲ့ပမာဏထဲဝင်နေတယ်ဆိုရင်တော့အဆင်ပြေပါတယ်ပေါ့ဒါပေမဲ့ဟိုအချိုရှောင်ယုံနဲ့ပဲဆိုပေမဲ့အစည်းကြိုတွေပမာဏကကျမတို့ထိန်းသိမ်းရမယ့် target ပမာဏထဲမရောက်ဘူးဆိုရင်တော့ဟိုမိမိဆရာမနဲ့ပြန်တိုင်မိမိအစားအသောက်နဲ့ဆေးကိုပြန်ထိန်းဖို့လိုပါမယ်ဟုတ်နောက်တစ်ခုအနေနဲ့ကတော့ဒီစည်းကြိုလူနာတွေကပေါ့နော်သူတို့ဒီထမင်းပေါ့ဆန်ကိစ္စအောင်မြင်ကြရပေါ့နော်အဲတော်တော်များများစည်းကြိုဆန်ဆိုပြီးတော့ရောင်းကြရပေါ့နော်ဒီစည်းကြိုဆန်ကရောဒီစည်းကြိုအတွက်ကိုအကျိုးပြုသလားပေါ့နော်ဘလို့ဆန်မျိုးကိုရွေးပြီးတော့စားတင်တယ်လေပေါ့နော်အားတခြားရှင်းပြပါအမေးများတဲ့မိကောပေါ့နော်ဆန်မျိုးစားပေါ့နော်ဆိုတော့ဟိုကျွန်မကပထမပြောခဲ့တယ်လို့ပဲပေါ့မိမိရေရှည်စားနိုင်တဲ့ပမာဏဟိုနဲ့စားနိုင်တော့အမျိုးစားအောင်စားတာဒီအကောင်းဆုံးပါပဲစီချိုဆန်လို့ပြောလိုက်ရင်သူတို့ကကစီတက်ပေါ့နော်ဒီကစီတက်ပါဝင်မှုကနည်းတဲ့ခါကျတော့တာမန်ဆန်တက်စားလို့ရှိရင်တော့စီချိုတွေးချိုကိုကြားစေတယ်ထိမ့်နိုင်တယ်ပေါ့ဒါပေမဲ့ရေရှည်စားနိုင်တယ်မစားနိုင်တယ်ပေါ့မူတည်ပါတယ်အဲ့တော့အကောင်းဆုံးအဖြေဆိုရင်တော့ရေရှည်စားနိုင်တဲ့ဟာကိုဒါရွေးစားပါလို့ပဲအကြံပေးချင်ပါတယ်အဲဒီဟာကကြတော့ဒီထမင်းပေါ့နော်ထမင်းကကြတော့စားရဲခါမှာဘယ်လောက်ပမာဏစားတယ်လဲပေါ့အဲ့ဟာလေးပါအဲ့တော့ထမင်းကဘယ်လောက်ပမာဏစားတယ်လဲဆိုခုနဟိုပါပဲပေါ့နော်ဟိုဓာတ်ပုံလေးတိုင်းပြောရင်တော့ဟိုပမာလို့ဆိုရင်မိမိလက်တစ်စုပ်ပေါ့နော်ဒါမှမဟုတ်ရင်ဓာတ်ပုံလေးတိုင်းပြောလို့ရှိရင်မိမိစားနေတဲ့ပကံများရဲ့လေးပုံတစ်ပုံကဒီကစီတက်မျိုးစားထမင်းမှမဟုတ်ပါဘူးကစီတက်နဲ့လှုပ်တော့ဟိုဆန်တို့ဂျုံတို့ပြောင်းမှုအလိုအုပ်စုအကုန်လုံးကိုတော့အဲဒီလောက်စားနိုင်ရင်တော့အကောင်းဆုံးဖြစ်မှာပါဒါမှသာလေဒါပေမဲ့စားနိုင်ပြီမဲ့လေစီချိုသေးချိုပမာဏဒီတာဂက်ထဲဝင်မဝင်တော့ပြန်ကြည့်အောင်ပါအော်ဟုတ်ကဲ့အဲနောက်မိကွန်းတစ်ခုကတော့ပေါ့နော်ဒီဖြစ်စစာတွေကိုစားကြရပေါ့နော်ဒီဖြစ်စစာစားရဟာကစီချိုကထိန်းလို့ရသလားမအဲ့တော့ဟိုဖြည့်စွက်စာတွေစားလို့စီးကျိုထိန်းနိုင်သလားဆိုတော့မိကွန်းကတော့လည်းပြောခတ်ပါတယ်ပေါ့နော်အဲ့တော့ခုနကကျမမပြောသလိုပဲရေရှည်စားနိုင်ဖို့လိုတယ်နောက်တစ်ခါစီးကျိုသွေးကျိုထိန်းခြင်းရဲ့ယူရချက်တည်စီးကျိုသွေးကျိုရဲ့နောက်ဆက်တွဲကိုမဖြစ်အောင်ကာကွယ်ဖို့ဖြစ်ပါတယ်အဲ့တော့နောက်ဆက်တွဲမဖြစ်အောင်ကာကွယ်နိုင်သောတာဂက်လို့ခေါ်တဲ့ပမာဏထဲဝင်မယ်ဆိုလို့ရှိရင်တော့မိမိနဲ့တင့်တော်တယ်လို့ယူဆလို့ရပါတယ်စီးကျိုထိန်းစေလေးမတော့ဘဲနဲ့ပေါ့ဒီအစားအသောက်ကလည်းဒီသတ်မှတ်ထားတဲ့အတိုင်းကိုစားတယ်ပြီးတော့လေ့ကျင့်ခန်းကလည်းပုံမှန်လုပ်တယ်ပေါ့အဲ့ဟာကိုစီးကျိုထိန်းလို့ရလားမှာအဲ့တော့ဒါလည်းအမေးများတဲ့ပုံကံပေါ့နော်ဈေးမတော့ချင်ဘူးဈေးမတော့ဘဲနဲ့စီးကျိုထိန်းလို့ရပါပေါ့အဲ့တော့အမျိုးသားနှစ်စီးကျိုသွေးကျိုကိုကျမတို့ကုသရမှာအဓိကနီလန်သုံးခုရှိပါတယ်နံပါတ်1ကတော့အစားအသောက်ပေါ့နံပါတ်2ကလေ့ကျင့်ခန်းနံပါတ်3ကတော့ဒီစီးကျိုထိန်းစေတွေနဲ့ထိန်းခြင်းပေါ့နော်အဲ့တော့
ဟိုတကယ်လို့မိမိစီချိုသွေးချိုပမာဏကအဲကျမတို့နောက်ဆက်တွဲကိုကာကွယ်နိုင်တဲ့ဒါကပမာဏတည်းကိုဝင်နေတယ်ဒါကိုအစားတောက်နဲ့ထိနေလေးစင်ကံပုံမှန်လို့လို့ထိနေတယ်ဆိုရင်တော့ဒါပြဿနာမရှိပါဘူးအဲရည်ရွယ်ချက်ကလည်းနောက်ဆက်တွဲလေးမဖြစ်အောင်ထိနေတာဖြစ်ပါတယ်ဒါကြောင့်မို့လို့အစားတောက်နဲ့လေးစင်ကံနဲ့ထိလို့တာကပမာဏတည်းဝင်နေရပါတယ်တကယ်လို့အစားတောက်တော့လေးစင်ကံတော့ပုံမှန်လုပ်တယ်စီချိုသွေးချိုပမာဏလေးဒါကပမာဏတည်းမဝင်ရင်တော့ဆရာဝန်နဲ့တိုင်ပင်ပြီးတင့်တော်တော့ဆေးဦးတောက်တုံးချင်တာအကောင်းဆုံးဖြစ်မှာပါဟုတ်ကဲ့ရှင်အဲလေးချင်ခံပေါ့နော်လေးချင်ခံရောဒီစီချိုသမားတွေအတွက်ကိုပဲလေးချင်ခံတင့်တော်တယ်လဲမှာအဲ့တော့ဟိုစီချိုသေးချိုယောဂန်တော့ဟိုတာမန်တို့အတွက်ကိုအကောင်းဆုံးအားတော့ကျမတို့ကိုလက်လှူရှာမှုနဲ့လေးချင်ခံပေါ့နော်အဲ့တော့ကိုလက်လှူရှာမှုဆိုတာအင်္ဂလိပ်လိုကြတော့ regular physical activity ပါသူက movement လုပ်တဲ့ကန်နာကိုကယ်လိုရီကိုသုံးလို့ရှင် physical activity လို့ခေါ်ပါတယ်အဲ့တော့ဟို exercise ဆိုတာတော့ regular လုပ်မယ် intention တစ်ခုနဲ့လုပ်မယ်ပေါ့အဲ့တော့ဟိုလေးချင်ခံဒီကန်နာကိုကောင်းချိုးလေးအများကြီးပေးပါတယ်စီချိုသွေးချိုယောဂရှိခဲ့လို့လေဆိုလဲစီချိုသွေးချိုကျစေတယ်သွေးချိုရှိခဲ့လို့မှလည်းသွေးပောင်းကျတယ်အဝလုံးနဲ့ကိုလေးချင်းများတဲ့လူတွေဆိုလဲကိုလေးချင်းကိုထိန်းပေးတဲ့နေရာမှာထောက်ကူပြုတယ်အဲ့တော့ကျမတို့ကလေးချင်းကန်ကနှစ်ပိုင်းရှိတယ်ပေါ့နော်ဟိုခန္ဓာကိုလေးချင်းထိန်းယုံမယ်လုပ်မယ်ဆိုရင်တော့ကျမတို့ကအဲ moderate activity exercise လို့ခေါ်တဲ့အသင့်တင့်လေးချင်းကန်တွေကိုတစ်ပတ်ကို5ရက်တစ်ခါလုံးအနည်းဆုံးမိနစ်30လောက်ပို့လို့မယ်တကယ်လို့ကိုလေးချိန်ထိမ့်မယ်ဒါပေမဲ့လောက်တာဒီ vigorous exercise လို့ခေါ်တယ်ပြင်းပြင်းထန်ထန်လေးချိန်ကလုပ်မယ်ဆိုရင်တစ်ခါလုပ်လို့ရှိရင်မိနစ်20နဲ့အနည်းဆုံး3ရက်လုံးရပြီဒီလိုလောက်တာကကိုလေးချိန်ထိမ့်ဖို့အတွက်ပဲဖြစ်ပါအဲ့တော့ကိုလေးချိန်ရှော့ချဖို့ဆိုရင်တော့ဒီထက်ချိန်ပိုတိုးရမယ်ရက်ပိုတိုးရမယ်အဲ့တော့ moderate intensity လေးချိန်ကဆိုရင်တစ်ခါလုံးမိနစ်60အနည်းမိနစ်90ထိဖြစ်သွားပြီးတော့တစ်ပတ်ကို6ရက်မှ9ရက်ထိလုပ်ရမယ်ခုနကပြင်းထန်လေးချိန်ခံဆိုရင်တော့တစ်ခါလုံးမိနစ်20အစိမ့်မှာတစ်ပတ်ကို5ရက်ထိလုံးမှသာလင်ကိုလေးချိန်ရှော့ချနိုင်မှာဖြစ်ပါတယ်။ဟုတ်ကဲ့ဟိုပါဘော်ဒီစီချိုယောဂသမားတွေကပေါ့နော်ဒီကိုလေးချိန်တော့ကိုသူတို့ကူပန်ကြရပေါ့နော်အဲသူတို့တွေကဒီစီချိုဖြစ်ပြီးတော့မှကိုလေးချိန်ကကြာလာတယ်။ဒါဒါမှမဟုတ်သူတို့ရဲ့စီချိုအဖြေတွေကကြာတော့90ရာနေပြီး126ကြာထဲမှာရှိရတခါတလေကသူတို့က126ကျော်ပြီးတော့130ကျော်ကြီးဖြစ်တယ်ပေါ့နော်အဲဟာကိုသူတို့တွေကစိုးရိမ်ကူပန်ကြရပေါ့အဲ့အခြေအနေလေးကိုတစ်ချက်သုံးသပ်ပေးပါအောင်ပါအဲ့တော့စီချိုယောဂရှိတဲ့လူတွေကိုလေးချင်းကြဆင်းခြင်းပေါ့နော်အဲ့တော့နံပါတ်1ကတော့အစားအစာပုံမှန်စားတယ်စီချိုလည်းထိမ့်သိမ့်မှုကောင်းတယ်ဆိုရင်တော့အဲကိုလေးချင်းကြစရာအကြောင်းမရှိဘူးပေါ့အဲ့တော့ဆိုတော့စီချိုထိမ့်သိမ့်မှုမကောင်းလို့ကြသလားဆိုတော့အရေးကြီးဆုံးပြန်စစ်ဖို့လိုပါတယ်နံပါတ်2ကတော့ဒီကိုလေးချင်းကြဆင်းခြင်းရဲ့တခြားအကြောင်းအရာပေါ့တခြားယောဂတွေလေမင်းဟော်မုန်းယောဂနောက်တခြားအတွဲယောဂတွေဖြစ်တဲ့ TB တို့ခန္ဓာကိုယ်မှာကင်ဆာယောဂရှိမရှိလို့ရှာဖို့လိုပါတယ်အဲ့တော့ကိုလေးချင်းကြဆင်းခြင်းဒီစီချိုနဲ့ဆိုင်မဆိုင်အရင်စစ်ကြမယ်တခြားယောဂပေါ့မပါစစ်ဖို့လိုပါမယ်ဟုတ်ကဲ့ရှင်ကျေးဇူးပါနော်